အားလုံးပဲမင်္ဂလာပါနေ့သခင်ခရစ်တော်ရဲ့နာမ၌အားလုံးပဲနေကောင်းချမ်းပါและကောင်းချီးခံစားနေရမယ်ဆိုတာအထူးပဲယုံကြည်ပါတယ်အာမင်ဟာလေလုယာဘာဖြစ်လို့လဲဆိုရင်ကျမတို့ကဖခင်သားသမီးတွေဖြစ်တယ်ဒီနေ့ခဲရင်စုပ်ယုပ်တဲ့ကာလမှာပြင်လင်ကျမတို့တွေကကောင်းချီးခံစားရမယ့်သူတွေဖြစ်တယ်ဟာလေလုယာဒီနေ့ကိုယ်တိုင်ကောင်းချီးခံစားရယုံတယ်မကပဲနဲ့ဒီနေ့သူတစ်ပါးအတွက်ဒီနေ့ကောင်းချီးဖြစ်စေတော့သူများဖြစ်တယ်အာမင်ဟာလေလုယာဒီနေ့မှာယုံကြည်သူမိသားစုတယောက်ချင်းစီတိုင်းနဲ့ပြန်လဲတွေ့ခွင့်ရတဲ့အတွက်ဖခင်ရဲ့ကြီးစုတော်အထူးပဲချီးမွမ်းပါတယ်အာမင်ဟာလေလုယာဒီနေ့မှာကျွန်တော်နဲ့အတူတူနှုတ်ကပတ်တော်အနေငယ်ကိုကျွန်တော်တို့လေ့လာတွားရအောင်ဒီနေ့မှာဘာကောင်းစင်ကိုပြင်ဆင်ထားလဲဆိုရင်ကျွန်တော်တို့ငွေကြေးပေါ်မှာဘယ်လိုသဘောထားမလဲเนาะငွေကြေးပေါ်မှာကျွန်တော်တို့နှလုံးသားကျွန်တော်တို့စိတ်နေစိတ်ထားကိုကျွန်တော်တို့ဘယ်လိုထားရမလဲဆိုတဲ့အရာကိုကျွန်မဒီကနေပြီးမှအနေငယ်ပြောပြသွားချင်ပါတယ်ကျွန်တော်တို့တွေကလူရယ်လို့ဖြစ်လာရင်လောကမှာအသက်ရှင်တဲ့အခါမှာငွေကြေးလိုအပ်ပါတယ်နော်ဟာလေလုယာငွေကြီးလိုအပ်ပါတယ်နော်အိမ်ဝယ်မှာပဲဖြစ်ကားဝယ်မှာပဲဖြစ်နော်ဘာပဲလုပ်မှာပဲဖြစ်ကျမတို့ငွေလိုအပ်ပါတယ်နော်ငွေကြီးကနော်အရေးကြီးပါတယ်နော်တချို့တွေကငွေကိုပဲကိုးကွယ်တဲ့သူတွေတောင်ရှိတယ်နော်ငွေမရှိရင်အသက်မရှင်နိုင်ဘူးဆိုတဲ့အဖွက်တွေလည်းရှိပြန်တယ်နော်ဒါကြောင့်ငွေကကျမတို့တွေအတွက်အင်မတန်မှလိုအပ်ပါတယ်သုံးဖို့ရန်အတွက်အဲ့လိုငွေတွေကိုကျမတို့သုံးဆွဲတဲ့အခါမှာเนาะကျမတို့ဘယ်လိုစိတ်နေစိတ်ထားမျိုးထားရမလဲတကယ်လို့များဒီနေ့ဒီအချိန်မှာဖခင်ကကျမတို့ကိုတန်းကြွယ်တတိဖြစ်စေတယ်ဆိုပါတော့เนาะအဲ့တော့ကျမတို့ကိုဘီလီယံနာတွေမီလီယံနာတွေဖြစ်စေတယ်ဆိုပါတော့ကျမတို့အဲ့ဒီငွေကြေးပေါ်မှာကျမတို့ဘယ်လိုစိတ်နေစိတ်ထားဖို့လိုအပ်လဲတကယ်လို့ဖခင်ကဒါမှမဟုတ်เนาะဖခင်ကကျမတို့ကိုဒီနေ့မှာ3000ပေးတယ်ဆိုပါတော့เนาะ3000ပေးတယ်ဆိုပါတော့ဒါဆိုရင်အဲ့ဒီငွေကြေးပေါ်မှာကျမတို့ကဘယ်လိုစိတ်နေစိတ်ထားရမလဲဘယ်လိုသဘောထားရမလဲအာမင်ဟာလေလုယာဒီနေ့ဖခင်ကလူတိုင်းကိုကြွယ်ဝစေခြင်းနဲ့ဖခင်ဖြစ်တယ်ဒီနေ့ဖခင်ကလူတိုင်းကိုကောင်းချီးပေးခြင်းနဲ့ဖခင်ဖြစ်တယ်အာမင်ဟာလေလုယာဒီနေ့လူတိုင်းရဲ့လက်ထဲမှာအရောက်ချင်းဆိုင်ရဲ့အတ္တတာထဲမှာဖခင်ကလေကြွယ်ဝခြင်းကိုအနှင်းခြင်းနဲ့ဖခင်ဖြစ်တယ်အာမင်ဒါဆိုရင်တကယ်လို့ဖခင်ကကျမတို့တွေကိုကြွယ်ဝခြင်းနဲ့အနှင်းလာတယ်နော်အဲ့ဒီအချိန်ခါမျိုးမှာကျမတို့ငွေကြေးပေါ်မှာကျမတို့နှလုံးသားကိုဘယ်လိုထားမလဲအာမင်ငွေကြေးပေါ်မှာကျမတို့စိတ်နေစိတ်ထားကိုဘယ်လိုသဘောထားရမလဲဘယ်လိုခံယူထားရမလဲဆိုတဲ့အချက်တွေကအင်မတန်အရေးကြီးပါတယ်နော်ဒါတွေကပတ်စံရှိလာမှစဉ်းစားမယ်မဟုတ်ဘူးဖြစ်တယ်အာမင်ဟာလေလုယာယနေ့ရေမထက်ခင်မှာเนาะကျမတို့ကဆဲအရင်ဆောက်ရတာဖြစ်တယ်เนาะဆဲဆောက်ပြီးမှပဲเนาะဒီနေ့အဲ့ဒီမှာเนาะရေတွေဝင်လာမယ်ကျမတို့တိုးလောင်ထားလို့ရမှာဖြစ်တယ်ဒါကြောင့်မို့ကျမတို့ကောင်းကြီးမရခင်မှာเนาะကြီးမမကောင်းကြီးမရခင်မှာเนาะကြီးမမငွေကြေးကောင်းကြီးမရခင်မှာအဲ့ဒီငွေကြေးပေါ်မှာကျမတို့ဘယ်လိုစိတ်နေစိတ်ထားမျိုးထားရမယ်ဘယ်လိုနှလုံးသားမျိုးထားရမလဲဆိုတဲ့အရာကိုအရင်ပြင်ဆင်ဖို့ရန်အတွက်အရင်ဆုံးတိထားဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်เนาะဟာလေလုယာဒါဆိုရင်ကျမတို့စပြီးမှကျမတို့တွေကြီးရအောင်ငွေကြေးပေါ်မှာကျမတို့ဘယ်လိုစိတ်နေစိတ်ထားမျိုးထားကြမလဲဆိုတော့ကျမတို့ခဏလောက်လေ့လာရအောင်အာမင်အဲ့တော့ရာဇဝင်ချုပ်ပထမစာဆောင်ကိုကျမတို့ခဏလောက်ကြည့်ရအောင်ရာဇဝင်ချုပ်ပထမစာဆောင်အခန်းကြီး29အငယ်73 74ကိုကျမဒီကနေပြီးမှဖတ်ချင်ပါတယ်တို့ဖြစ်၍အကျွန်ုပ်တို့၏ဘုရားသခင်ကျေးဇူးတော်ကြီးလာပါသည်ဟုအကျွန်ုပ်တို့သည်ဝန်ခံ၍ဘုန်းကြီးသောနာမတော်ကိုချီးမွမ်းကြပါ၏တို့ရာတွင်ကြီးညိုသောစိတ်နှင့်ဤမြလောက်ပူဇော်နိုင်အောင်အကျွန်ုပ်နှင့်အကျွန်ုပ်၏လူတို့သည်အဘယ်တို့သောသူဖြစ်ပါသနည်းခတ်သိမ်းသောအရာတို့သည်တကိုးတော်ကြောင့်ဖြစ်ပါ၏အကျွန်ုပ်တို့သည်ကိုရော၏ဥစ္စာထဲကသာကိုရောအားပူဇော်ပါ၏တဲ့ဟာလေလုယာအဲ့တော့ဒီမှာဒါဝိဒ်ကဘာပြောလဲဆိုရင်ကျွန်ုပ်တို့ကတဲ့နော်ဘာဖြစ်လို့နော်ဘယ်လိုအရေးချင်းတွေရှိလို့ကိုရောကိုပူဇော်နိုင်ရတာလဲတဲ့ဒါဝိဒ်ကဒီမှာပြောတဲ့အရာကအရန်ကောင်းတယ်အဲ့တော့ကျမတို့ရဲ့အတ္တတာတွေထဲမှာလဲနော်ဒီနေ့ဒီနှုတ်ကပတ်တော်ထဲမှာပေါ်ပြတဲ့ဒါဝိဒ်ပြောခဲ့တဲ့စကားလိုမျိုးပဲကျမတို့ပူဇော်တကာပေးတဲ့အရာတွေကျမတို့ကျေးဇူးတော်ချီးမွမ်းခြင်းအဖြစ်ပေးတဲ့အရာတွေကျမတို့ဆယ်ဖို့တဖို့အဖြစ်ပါဝင်တဲ့အရာတွေအားလုံးကနော်နှုတ်ကပတ်တော်ထဲမှာဗာပြောလဲဆိုရင်ဒီမှာဒါဝိဒ်ကပါခတ်သိမ်းသောအရာတို့ဒီတကိုးတော်ကြောင့်ဖြစ်ပါ၏တဲ့အကျွန်ုပ်တို့ဒီကိုရောဤဥစ္စာထဲကသာကိုရောအားပူဇော်ပါ၏တဲ့အာမင်ဟာလေလုယာအဲ့တော့ကျမတို့အထဲမှာဘာကိုခံယူထားဖို့လိုလဲဆိုရင်အရာခတ်သိမ်းကဖျားရှိကလာတာဖြစ်တယ်ဆိုတော့အရာခံယူထားဖို့လိုတယ်ယခုတက်လက်ထဲမှာရှိနေတဲ့ကြွယ်ဝခြင်း
ယခုတင်းလက်ထဲမှာရှိနေတဲ့အောင်မြင်ခြင်းတင်းလက်ထဲမှာရှိနေတဲ့ကောင်းကြီးမင်္ဂလာအရာအားလုံးကယနေ့တကိုးတော်ကြောင့်ယနေ့ဖခင်ကတင့်ကိုပေးလို့ရတယ်ဆိုတဲ့အရာကိုတင့်အထဲမှာခံယူထားဖို့လိုအပ်ပါတယ်အာမင်ဟာလေလုယာယနေ့ကျမတို့အစွမ်းစားတွေကြောင့်မဟုတ်ဘူးယနေ့ကျမတို့အရေးချင်းတွေကြောင့်မဟုတ်ဘူးယနေ့ဖခင်ကောင်းကြီးပေးလို့အာမင်ဟာလေလုယာယနေ့ဖခင်ကိုပူဇော်ခွင့်ရတာတချို့လူတွေကလေဟာငါဘလို့ပေးလိုက်ရတာငါဘလို့ပါဝင်တာငါဘလို့ဂျေဇုပြုလိုက်တာငါဘလို့အသင်းတော်အတွက်နော်အသင်းတော်ဆောက်ပေးလိုက်တာအသင်းတော်မြေကွက်ဝယ်ပေးလိုက်တာတချို့တွေကခံယူတတ်ကြတယ်ဒါပေမဲ့တချို့တွေကြတော့လေအော်ဂျေဇုတော်ကြောင့်ဖခင်ပေးတဲ့ကောင်းကြီးတဲ့ကနေငါပါဝင်ခွင့်ရပါလားအာမင်တချို့တွေကနော်ဖခင်ဂျေဇုပြုလို့ဖခင်ငါ့ကိုအခွင့်ပေးလို့ငါပါဝင်ရပါလားဖခင်ရဲ့ဂျေဇုတော်ကြောင့်ငါပါဝင်ရပါလားဆိုတဲ့စိတ်နှလုံးရှိတတ်ကြတယ်တနည်းအားဖြင့်နှိမ်ချခြင်းဖြစ်တယ်ငွေကြေးပေါ်မှာကောင်းကြီးခံစားလာရတဲ့အခါမှာပိုင်ဆိုင်မှုတွေအသစ်တိုးပွားလာတဲ့အခါမှာအာမင်ခြေလန်းတက်တဲ့လမ်းရတဲ့အခါတိုင်းမှာအော်ငါအစွမ်းစားကြောင့်မဟုတ်ဘူးငါလုံနိုင်ခြင်းကြောင့်မဟုတ်ဘူးငါညံကောင်းလို့မဟုတ်ဘူးငါပညာတတ်လို့မဟုတ်ဘူးငါတော်လို့မဟုတ်ဘူးငါခွန်အားရှိလို့မဟုတ်ဘူးငါဆွေမျိုးတောင်းလို့မဟုတ်ဘူးအာမင်ဟာလေလုယာတနည်းအားဖြင့်နှိမ်ချခြင်းဖြစ်တယ်ဖခင်ရှိမှာအာမင်ငွေကြေးနဲ့ပတ်သက်လာရင်တနည်းအားဖြင့်ဖခင်ရှိမှာနှိမ်ချခြင်းဖြစ်တယ်ကိုယ့်ရဲ့လှုပ်ဆောင်နိုင်စွာကိုယ့်ရဲ့အရေးချင်းတွေဘာတစ်ခုကိုမှမကြည့်ဘဲနဲ့ယနေ့ဖခင်ပြုတ်တဲ့အရာဖခင်ပေးတဲ့အရာကိုဝန်ခံတတ်တဲ့နှလုံးသားရှိဖို့လိုတယ်အာမင်တင်ကောင်းကြီးတွေခံစားရတဲ့အခါမှာယနေ့ဖခင်တင့်ကိုကောင်းကြီးပေးတယ်ဆိုတဲ့အရာကိုတတိယဖို့လိုတယ်တင်လုပ်ငန်းအတစ်တွေတိုးချဲ့ရတဲ့အခါမှာဖခင်အခွင့်ကြောင့်ဖခင်ဂျေဇုတော်ကြောင့်ဖခင်ပေးလို့ငါရတယ်ဆိုတဲ့အရာကိုကျမတို့အထဲမှာထည့်ထားဖို့လိုပါတယ်အာမင်ကျမတို့အမြဲတမ်းသိတယ်ဂျေဇုတော်ချီးမွမ်းတယ်တချို့ကြတော့ဖခင်ငါတို့ကိုကောင်းကြီးပေးတယ်ဖခင်ပေးမှပဲရမယ်လို့ခံစားတယ်အရန်ကောင်းတယ်နော်တချို့ရဲ့အသွေးခေါ်ကအရန်ကောင်းတယ်ဖျားပေးမှရမယ်လို့ခံစားတယ်အဲ့တော့တကယ်တမ်းဖျားပေးလာတဲ့အခါမှာမသိစိတ်ကနေဘာဖြစ်လာလဲဆိုတော်သေးတာပေါ့ငါဒီလိုစကားမျိုးပြောလိုက်လို့တော်သေးတာပေါ့ငါဒီလိုမျိုးလှုပ်လိုက်လို့တော်သေးတာပေါ့ငါဒီလိုစူးစမ်းလိုက်လို့တော်သေးတာပေါ့ဆိုတဲ့အရာနဲ့ပဲကျမတို့ကဇလန်းကိုအဆုံးတတ်ကြတယ်အဲ့လိုမဟုတ်ဘူးဖြစ်တယ်အာမင်ယနေ့ဖခင်ကကျမတို့ကိုကောင်းကြီးပေးလို့ဖခင်ကကျမတို့ကိုကြွယ်ဝစေခြင်းလို့ကျမတို့ကိုကောင်းကြီးပေးတယ်ဆိုတော့အရာကိုကျမတို့ကသိထားဖို့လိုအပ်ပါတယ်အာမင်ဟာလေလုယာဟာလေလုယာအဲ့တော့တရားဟောရာကျမ်းခန်းကြီးရှေ့အငယ်16ကိုကျမတို့အတူတူကပြန်ပြီးမှဖတ်ကြည့်အောင်ခဏလောက်ကျွန်မဖတ်ပြချင်တယ်ငါတကိုငါလက်တတိအဖြစ်ဤစည်းစိမ်ကိုငါရက်တတ်သည်ဟုစိတ်ထဲမှာအောင်းမိတ်ခြင်းအဖြစ်ကိုတတိနဲ့ဂျန်ရှောင်လို့ဒီမှာနှုတ်ကပတ်တော်ကလည်းကျမတို့ကိုပြောထားပါတယ်နော်အဲ့တော့ကျမတို့ရဲ့နော်အထဲမှာဖခင်ကတတ်ဆွမ်းခြင်းတဘောကိုထည့်ပေးတဲ့အခါမှာနော်ကျမတို့စကားတော့ပြောတဲ့အခါမှာအဆင်ပြေလာတယ်ဖခင်ကကျမတို့အထဲမှာတတ်ဆွမ်းခြင်းတဘောထည့်ပေးတဲ့အခါမှာကျမတို့လှုပ်ဆောင်ခြင်းတွေကအဆင်ပြေလာတယ်အာမင်ဟာလေလုယာကျမတို့ရဲ့လှုပ်ဆောင်ခြင်းတွေကဖခင်ရဲ့တတ်ဆွမ်းခြင်းတဘောကျမတို့အထဲမှာရောက်လာတဲ့အခါမှာကျမတို့လှုပ်ဆောင်ခြင်းတွေကလွယ်ကူလာတယ်ကျမတို့ရှာနေတဲ့အောင်မြင်ခြင်းတွေကကျမတို့အထဲကိုရောက်လာတယ်ကျမတို့ရှာနေတဲ့ကြွယ်ဝခြင်းတွေကျမတို့ရှာနေတဲ့ပိုင်ဆိုင်မှုအသစ်တွေကကျမတို့လက်ထဲကိုရောက်လာတယ်ဘာဖြစ်လို့လဲအဲ့ဒီဖခင်ရဲ့တတ်ဆွမ်းခြင်းတဘောကကျမတို့အထဲမှာရောက်လာတဲ့အခါမှာကျမတို့မလုံနိုင်တာမရှိဘူးဖြစ်တယ်အာမင်ဒါကြောင့်ကျမတို့နားလည်ထားရမယ့်အရာတစ်ခုကဘာလဲဆိုရင်ယနေ့ဖျားပေးလို့ကျမတို့ကောင်းကြီးခံစားရတာဖျားပေးလို့ကျမတို့ငွေကြေးတွေကိုသုံးဆွဲခွင့်ရတယ်ဖျားပေးလို့ကျမတို့ပိုင်ဆိုင်မှုအသစ်တွေကိုပိုင်ဆိုင်ခွင့်ရတယ်အာမင်ဟာလေလုယာဘယာဘလို့ပေးတာလဲကျမတို့အထဲမှာတတ်ဆွမ်းခြင်းတဘောယနေ့ဝိညာဉ်တော်ရဲ့တကိုးကိုထည့်ပေးတဲ့အခါမှာကျမတို့အသက်တာထဲမှာမဖြစ်နိုင်တဲ့အရာတွေကိုဖြစ်စေတဲ့ဖျားဖြစ်လာတယ်အာမင်ဟာလေလုယာဟာလေလုယာအဲ့တော့ပြောပြချင်တယ်ယနေ့ငွေကြေးကောင်းကြီးတွေခံစားလာရတဲ့အခါမှာအော်ငါတော်လို့ငါစကားပြောတတ်လို့ငါစူးစမ်းလိုက်လို့မဟုတ်ဘူးအာမင်နှုတ်ကပတ်တော်ကလည်းပြောတယ်ငါတကိုငါလက်တတိအပြည့်ဤစည်းစိမ်ကိုငါရတတူစိတ်ထဲမှာအောင်းမိတ်ခြင်းအပြစ်ကိုတဲ့တတိနဲ့ကျင်ရှောင်လို့တဲ့ဖခင်ကပြောထုတ်ဖို့မပြောနဲ့
အောင်မေ့တာကိုတောင်မှတတိနဲ့ကျင်ဆောင်ဖို့အတွက်ပြောတယ်ဒါဆိုရင်ကျမတို့အသက်တာတဲ့ထဲမှာငွေကြီးခံစားလာရတဲ့အခါမှာအဲ့လိုပြောလို့ဟာငွေတရားနေရာမှာကောအဲ့လိုသဘောထားဖို့လိုလို့လားလိုပါတယ်အာမင်တင်းငယ်တဲ့အရာပေါ်မှာသင်ကသစ္စာရှိစွာနဲ့ဖခင်အလိုတော်နဲ့ညီတင်စိတ်နေစိတ်ထားတဲ့ထားမယ်ဆိုရင်ယနေ့ဖခင်ကတင့်ကိုချီးမားတဲ့အရာတွေကိုအပ်လာမှာဖြစ်တယ်အာမင်ဟာလေလုယာအဲ့တော့နောက်တစ်ခုကိုကျွန်တော်တို့ပြန်ကြည့်ရအောင်ကျမ်းစာထဲမှာပါတဲ့နေဗုခဒ်နေဇာမင်းကြီးအကြောင်းကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာလည်းတွေ့ရတယ်နေဗုခဒ်နေဇာမင်းကြီးကနော်တနေ့ကျွန်မနှုတ်ဘတ်တော်တော့မဖတ်တော့နော်ဒံယေလအခန်းကြီး4အငယ်29မှာဖတ်ကြည့်တဲ့အခါမှာတွေ့ရတယ်နော်နေဗုခဒ်နေဇာမင်းကြီးကသူ့ရဲ့နန်းတော်မှာသူသွားတဲ့အခါမှာနော်သူကဘာဖြစ်လဲဆိုသူ့နန်းတော်တွေကိုကြည့်တယ်သူ့ရဲ့ပိုင်ဆိုင်မှုတွေကိုသူကြည့်တဲ့အခါမှာအော်နော်ငါသက်ဆွမ်းလို့ငါတော်လို့နော်စတဲ့ငါဆိုတဲ့အရာကဝင်လာပြီးမှနော်ယနေ့သူရတဲ့ကောင်းကြီးမင်္ဂလာတွေသူပိုင်ဆိုင်ခွင့်ရတဲ့အရာအလုံးကသူ့ရဲ့အစွမ်းစားကြောင့်လို့ပဲသူခံစားလာရတယ်အဲ့လိုခံစားလာရတဲ့အခါမှာဖခင်ကသူ့ကိုဘာဖြစ်စေလဲဆိုရင်လေသူ့ကိုတရိษံဘဝကိုရောက်စေတယ်အဲ့တော့ဒံယေလခန်းကြီးလေးအငယ်3:3နဲ့မှာပြန်ကြည့်တဲ့အခါမှာနော်ဖခင်ကကျမတို့ရဲ့ပိုင်ဆိုင်မှုတွေကိုအချိန်မရွေးပိတ်ပင်လို့ရတယ်ဆိုတဲ့အရာကိုတွေ့ရတယ်အချိန်မရွေးတားဆီးလို့ရတယ်ဆိုတဲ့အရာကိုတွေ့ရတယ်အချိန်မရွေးနှုတ်ယူလို့ရတယ်ဆိုတဲ့အရာကိုလည်းတွေ့ရတယ်ဟာလေလုယာကျွန်တော်တို့ဖခင်တခင်ကပေးပိုင်တဲ့ဖခင်ဖြစ်တယ်နှုတ်ပိုင်တဲ့ဖခင်ဖြစ်တယ်ဟာလေလုယာဒီနေ့သင်ငွေကြီးမှာမှန်ကန်တဲ့စိတ်တော်ထားတတ်မယ်ဆိုရင်တော့နော်သိန်းနော်10သိန်းသိန်း20သိန်း50သိန်း100စတဲ့တင်းငယ်တဲ့အရာပေါ်မှာတင်ကမှန်ကန်တဲ့စိတ်တော်ထားတတ်မယ်ဆိုရင်ဖခင်ကတင့်ကိုချီးမားတဲ့ကောင်းကြီးမင်္ဂလာတွေနဲ့တင်လက်ထဲမှာအပ်ပေးမှာဖြစ်ပါတယ်အာမင်ဟာလေလုယာအာမင်ယနေ့နေဗုခဒ်နေဇာမင်းကြီးလိုပဲကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုကြည့်တဲ့အခါမှာယနေ့တင်မာနစိတ်ကိုမဝင်သွားပါနဲ့ငါတော်လို့ငါတတ်နိုင်လို့ငါစူးစမ်းရှာဖွေလို့ငါချွေးနဲ့သွေးနဲ့ရင်းခဲရလို့နင်တို့ဒီလိုဘဝမျိုးနေရတာကျွန်တော်တို့ပြောတတ်တယ်လေနော်အမြဲတမ်းနော်ငါနင်တို့ကိုရှာဖွေကြွေးမွေးလာလို့ငါစူးစမ်းခဲ့လို့ငါဒီလိုစဉ်းစားတတ်လို့နင်တို့တွေဒီဘဝရောက်တာမဟုတ်ဘူးအာမင်တဲ့အဲ့လိုစဉ်းစားတတ်အောင်ဖခင်ကတင့်ကိုအစွမ်းတတိတွေပေးတယ်စဉ်းစားတွေးခေါ်နိုင်ဖို့ဉာဏ်ပညာတွေပေးတယ်တင်ဒီလိုလုပ်ငန်းမျိုးရအောင်ဖခင်ကလမ်းတကားတွေကိုဖွင့်ပေးတယ်အာမင်တင်ပြောဆိုတဲ့အခါအဆင်ပြေအောင်လို့ဖခင်ကတင့်အထဲမှာနှုတ်တတိတွေကိုဖခင်ကပေးတယ်ဒါကြောင့်မို့သင်ရဲ့လှုပ်ဆောင်မှုအရာခတ်တဲ့လက်ထဲမှာရှိတဲ့အရာအားလုံးကယနေ့ဖျားပေးထားတာဆိုတဲ့အရာကိုတင်တတိယဖို့လိုပါတယ်အာမင်ဟာလေလုယာတင်ပူဇော်တဲ့အခါမှာတင်ပေးကမ်းတဲ့အခါမှာတင်ပေးလူတဲ့အခါမှာငါလူနိုင်တယ်ဆိုတဲ့စိတ်ကိုမထားပါနဲ့ငါကြွေးနိုင်တယ်ဆိုတဲ့စိတ်ကိုမထားပါနဲ့အော်ဂျေဇုတော်ကြောင့်ငါလေးဖျားအခွင့်ကြောင့်ဂျေဇုတော်ကြောင့်ငါကြွေးခွင့်ရတာဂျေဇုတော်ကြောင့်လူတွေတလောက်အများကြီးရှိတဲ့အထဲကမှဖခင်ကငါ့ကိုအခွင့်ရေးပေးတာဖခင်ပေးတဲ့ကောင်းကြီးတဲ့ကနေငါတို့လိုပါဝင်ခွင့်ရတာဆိုတဲ့နှလုံးသားမျိုးတင်ထားပါအာမင်ဟာလေလုယာဒီနေ့ဖခင်ကတင့်ကိုကောင်းကြီးပေးပိုင်တဲ့ဖခင်ဖြစ်တယ်လို့တင်လက်ထဲမှာရှိတဲ့ကောင်းကြီးတွေကိုနှုတ်ပိုင်တဲ့ဖခင်လည်းဖြစ်ပါတယ်အာမင်ဟာလေလုယာဒါကြောင့်မို့ငွေကြေးပေါ်မှာတင့်ရဲ့နှလုံးသားမှန်ကန်ဖို့အရေးကြီးပါတယ်ငွေကြေးပေါ်မှာတင့်စိတ်ထားတဲ့အရာတင့်နှလုံးသားထားတဲ့အရာကမှန်ကန်ဖို့လိုအပ်ပါတယ်အဲ့တော့နံပါတ်1ငွေကြေးကိုဖျားပေးတယ်ဖျားကငါ့လက်ထဲကိုအပ်ပေးတယ်ဖျားကျေးဇူးတော်ကြောင့်လို့တင်ခံယူမယ်ဆိုရင်တော့ဖျားကတင့်ကိုနောက်ထပ်ကြီးမားတဲ့အရာမပေးစရာအကြောင်းမရှိဘူးအာမင်နောက်တစ်ချက်ကိုပြန်ကြည့်ရအောင်အဲ့တော့တချို့လူတွေကစဉ်းစားတယ်ငွေကြေးရှိတဲ့အခါမှာနော်လိုချင်တာတွေအားလုံးဝယ်နိုင်တယ်ပြီးတဲ့အခါမှာနော်တောင်းတသမျှအကုန်ရတယ်စားချင်တာတွေစားလို့ရတယ်သွားချင်တဲ့နေရာသွားလို့ရတယ်တချို့တွေကခံယူကြတယ်ငွေကြေးရှိရင်ပျော်ရွှင်စရာကောင်းမှာပဲလို့တချို့ကခံယူကြတယ်ငွေကြေးရှိရင်ခြေနှက်မှုတွေနော်ပျော်ရွှင်မှုတွေရမှာပဲလို့ခံယူကြတယ်ဒီနေ့ဒီမှာကျွန်မပြောပြချင်တယ်ငွေကြေးရှိရတာနဲ့နော်မပြည့်စုံတဲ့မိသားစုတွေမပျော်ရွှင်ရတဲ့မိသားစုတွေနော်ခြေနဲ့နှစ်သက်ခြင်းကိုမရတဲ့မိသားစုတွေအများကြီးရှိပါတယ်
အဲ့တော့ကျမတို့ခံယူထားတဲ့စိတ်ကနော်ငွေကြေးရှိရင်တော့အရာရာပြည့်စုံမှာပဲငွေကြေးရှိရင်တော့အရာရာပျော်ဖို့ကောင်းမှာပဲငွေကြေးရှိရင်တော့အရာရာပြည့်စုံမှာပဲလို့ခံစားတဲ့အရာကမှန်လားမှားလားဆိုတော့ကျမတို့ခဏလောက်ကျမတို့ပြန်လဲလေ့လာရအောင်ဒေသနာကျမ်းခန်းကြီး9အငယ်30ကိုခဏလောက်အတူတူဖတ်ရအောင်ငွေကိုတတ်မှတ်သောသူသည်ငွေနှင့်အလိုဆန္ဒမပြေနိုင်စီးစိမ်ကိုတတ်မှတ်သောသူသည်စီးစိမ်တိုးပွားတော့လည်းမရောက်ရဲနိုင်ထိုအမှုအရာသည်လည်းအနတ္တဖြစ်၏တဲ့ဟာလေလုယာအဲ့တော့ငွေတွေစီးစိမ်ဥစ္စာတွေကအနတ္တပဲဖြစ်တယ်အာမင်တချို့တွေကအိမ်အသစ်ဆောက်နိုင်ရင်နော်တချို့တွေကကားအသစ်ပိုင်ဆိုင်ရင်တချို့တွေကလုပ်ငန်းအသစ်ချဲ့ထွင်နိုင်ရင်နော်ကြုံရတဲ့အခါမှာတွေနော်လုပ်ငန်းတစ်ချဲ့ထွင်တယ်လုပ်ငန်းနော်အတစ်လုပ်ဖို့ရန်အတွက်နော်ကြုံရတဲ့အခါမှာတချို့တွေကဘလို့ထင်ကြလဲဆိုရင်ဟာနော်အဲ့ဒီအရာတွေကလူတွေရဲ့စိတ်ကိုကျေနပ်စေမှာပဲလို့တချို့ကခံယူတတ်ကြတယ်အဲ့လိုခံယူတာမားလားဆိုတော့လည်းမမားပါဘူးမှန်ပါတယ်နော်မှန်ပါတယ်နော်ဒါပေမဲ့သူတို့အထဲမှာစစ်မှန်တဲ့ပြေဆုံးခြင်းရှိလားမရှိဘူးစစ်မှန်တဲ့ကျေနပ်ခြင်းရှိလားဆိုရင်မရှိဘူးထက်လို့ချင်နေသေးတယ်အိမ်မပိုင်တဲ့သူကလည်းအိမ်ပိုင်ချင်တယ်အိမ်တစ်လုံးပိုင်ပြီးသားလူကလည်းအိမ်နှလုံးပိုင်ချင်တယ်တစ်ထပ်တိုက်ပိုင်တဲ့လူကနှစ်ထပ်တိုက်ပြန်ပိုင်ချင်တယ်နော်ရိုးရိုးအိမ်ပိုင်တဲ့လူကလည်းရေကူးကန်ပါတဲ့အိမ်ထက်လို့ချင်တယ်နော်ကားရှိတဲ့လူကလည်းကားသေးရှိတဲ့လူကလည်းကားကြီးနောက်တစ်စီးရှိချင်တယ်နော်လင်မယားနှစ်ယောက်ရှိရင်တယောက်တစ်စီးလိုချင်တယ်နော်တားသမီးပြန်ထပ်မွေးလိုက်တားသမီးတို့အတွက်ပြန်ထပ်လိုချင်တယ်အဲ့တော့အတော်မတတ်နိုင်ဘူးเนาะငွေကြီးပြည့်စုံရင်ငါတို့တော့เนาะဂျင်းနဲ့စရာကောင်းမှာပဲပျော်ရွှင်စရာကောင်းမှာပဲလို့ကျမတို့ကခံစားတယ်เนาะတချို့တွေကယာထူတိုးလာရင်เนาะတချို့တွေကဝင်ငွေကောင်းလာရင်เนาะအရန်ပျော်စရာကောင်းမှာပဲเนาะဥစ္စာပစ္စည်းအသစ်တွေဝယ်နိုင်ရင်เนาะဥစ္စာပစ္စည်းအသစ်တွေတိုးပွားလာရင်เนาะငါတို့အလိုဆန္ဒကိုပြည့်စုံနိုင်မှာပဲလို့စဉ်းစားတယ်ဒီမှာပြောပြချင်တဲ့အရာတစ်ခုကပါလဲဆိုရင်ဖယားတာလည်းကျမတို့ရဲ့စစ်မှန်တဲ့ပြည့်စုံခြင်းဖြစ်တယ်ဖယားတာလင်စစ်မှန်တဲ့ဝမ်းမြောက်ခြင်းဖြစ်တယ်ဖယားတာလင်စစ်မှန်တဲ့ပျော်ရွှင်ခြင်းဖြစ်တယ်အာမင်ဟာလေလုယာအာမင်အဲ့တော့ငွေကြေးရှိရင်ငါတို့ဘဝအရန်ပျော်စရာကောင်းမှာပဲငွေကြေးရှိရင်ငါတို့အရန်ပြည့်စုံမှာပဲလို့ခံယူတဲ့တစ်နှလုံးသားကိုပြင်ဆင်ဖို့လိုတယ်ဒီနေ့ငွေကြေးထက်ဖယားကိုဦးစားပေးဖို့လိုတယ်အဲ့ဒီဖယားရှိမှတဲ့အထဲမှာစစ်မှန်တဲ့ငြိမ်သက်ခြင်းကနေရာယူလာမယ်အဲ့ဒီဖယားရှိမှပဲတဲ့ရဲ့အတ္တတာထဲမှာစစ်မှန်တဲ့ဝမ်းမြောက်ခြင်းကနေရာယူလာမယ်အဲ့ဒီဖယားရှိမှပဲတဲ့ရဲ့အထဲမှာစစ်မှန်တဲ့ပြည့်စုံခြင်းကနေရာယူလာမယ်ဟာလေလုယာဟာလေလုယာအဲ့တော့ပြောပြခြင်းနဲ့ယနေ့တဲ့အတ္တတာထဲမှာဟိုဟာရှိရင်တော့ငါအဆင်ပြေမှာပဲဒီဟာရှိရင်တော့ငါပြောစရာကောင်းမှာပဲဟိုလိုမျိုးဆိုရင်တော့ငါဒါလေးဝယ်နိုင်ရင်တော့ငါဒီလိုပတ်စံသုံးနိုင်ရင်တော့ငါဘဝကနော်ကြည်နပ်စရာကောင်းမှာပဲလို့သင်မစင်စားပါနဲ့သင်ဘဝရဲ့ကြည်နပ်စရာကဖယားပဲဖြစ်တယ်သင်ဘဝရဲ့ဝမ်းမြောက်စရာကဖယားပဲဖြစ်တယ်သင်ဘဝရဲ့ပြည့်စုံရာကဖယားပဲဖြစ်တယ်ယနေ့ဖယားမရှိရင်နော်သင်သိမ့်ဘလောက်ပဲပိုင်ဆိုင်တင်ကဘီလီယံနာပဲဖြစ်ဖြစ်မီလီယံနာပဲဖြစ်ဖြစ်ယနေ့ဖယားမရှိရင်တင့်အထဲမှာစစ်မှန်တဲ့ဝမ်းမြောက်ခြင်းတွေခန်းချောက်နေမယ်တင့်အထဲမှာငြိမ်သက်ခြင်းမရှိဘူးတင့်အထဲမှာပြည့်စုံခြင်းကိုမခံစားရဘူးတင့်အထဲမှာအလိုမကျမှုเนาะဘာကိုလိုမှမသိဘာဖြစ်ချင်လို့ဖြစ်ချင်မှမသိတင့်အထဲမှာခံစားနေရမယ်ဟာလေလုယာအခုအရန်ခစ်စားတဲ့เนาะကိုရီးယားဇာတ်ကเนาะ Squid Game ဆိုတာရှိတယ်အဲ့တော့ Squid Game ကိုစတွေ့ထင်တဲ့เนาะအဖိုးကြီးပေါ့เนาะအဲ့တော့အဖိုးကြီးကနောက်ဆုံးမှာเนาะသူဇက်သိန်းခန်းမှာဗာပြောထားလဲဆိုရင်ငွေကြီးတွေအရန်ရှိလာတော့တဲ့မပျော်လာတော့ဘူးတဲ့ဘာလုံးရမှမသိဘူးတဲ့เนาะငယ်တုန်းကလိုမျိုးပျော်ရွှင်မှုကိုဘလို့เนาะပြန်ထပ်ပြီးမှဝယ်ယူလို့ရမလဲမသိတော့ငွေကြီးတွေတော့အရန်ရှိပါတယ်ဒါပေမဲ့စစ်မှန်တဲ့ပျော်ရွှင်ခြင်းမရှိဘူးစစ်မှန်တဲ့ဝမ်းမြောက်ခြင်းမရှိဘူးအများကြီးရှိပါတယ်လောကကြီးမှာเนาะပတ်စံရှိနေရတဲ့နဲ့စိတ်ညစ်နေရတဲ့သူတွေအိတ်မပျော်တဲ့သူတွေစားမဝင်တဲ့သူတွေเนาะအလိုမကျတဲ့သူတွေအများကြီးရှိပါတယ်အာမင်ယနေ့ကျမတို့ထဲမှာလက်ထဲမှာတော့ငွေကြီးမြောက်များစွာမပိုင်ဆိုင်ထားပေမဲ့ယနေ့ကျမတို့အထဲမှာအဲ့ဒီအသက်ရှင်တဲ့ဖယားရှိမယ်ဆိုရင်ယနေ့သင်ဟာဝမ်းမြောက်ခြင်းနဲ့အသက်ရှင်ရတော့သူဖြစ်တယ်ငြိမ်သက်ခြင်းနဲ့အသက်ရှင်ရမယ်ပြည့်စုံခြင်းနဲ့
အသက်ရှင်ရမယ်အာမင်ဟာလေလုယာအဲ့တော့ကျမတို့အထဲမှာဖခင်ကိုပထမနေရာမှာထားဖို့လိုတယ်ကျမတို့လုပ်ငန်းတွေကိုပထမနေရာထားလို့မရဘူးကျမတို့သားသမီးတွေကျမတို့ခင်ပွန်းတွေကိုပထမနေရာထားလို့မရဘူးကျမတို့အသက်တာထဲမှာကျမတို့မိသားစုထဲမှာအဲ့ဒီဖခင်ကိုပထမနေရာမှာထားဖို့လိုတယ်တချို့တွေကငွေเนาะအချိန်ရှိတိုင်းပတ်စံကြောင်းပဲပြောတယ်အချိန်ရှိတိုင်းပတ်စံရှာတယ်เนาะဖះရှိခိုးဖို့တော့အချိန်မရဘူးအခုဖះကြောင်းနေပိတ်ထားရင်တောင်မှZoom နေမှာပါဝင်ပါเนาะလို့ဖိတ်တော့မအားဘူးဆရာမရေဆရာရေကျွန်တော်တို့တော့မအားဘူးအလောက်ကလေအဲ့ဒီတနင်္ဂနွေနေ့မှာပို့ရှုပ်တာအဲ့ဒီတနင်္လာနေ့မှာပို့ရှုပ်တာအဲ့ဒီ Zoom ရှိတဲ့နေ့ကြမှာပဲเนาะလောကအရာတွေကအများကြီးဝင်လာတဲ့အခါအဲ့ဒီအရာတွေကိုပဲပို့ဦးစားပေးတယ်အဲ့ဒီအရာတွေကမတိမတာနဲ့ကျွန်တော်တို့အထဲမှာပထမနေရာမှာဖြစ်လာတယ်ပညာရေးကိုလိုက်စားတဲ့သူကလည်းပညာရေးအဲ့ဒီပညာရေးကကိုယ့်ဘဝအတွက်ပထမနေရာဖြစ်လာတယ်ငွေကြေးကိုရှာဖွေတဲ့သူကလည်းနော်အဲ့ဒီငွေကြေးဆိုတဲ့အရာကကျွန်တော်တို့အသက်တာထဲမှာပထမဖြစ်လာတယ်ပြောပြချင်တယ်ယနေ့တင့်အထဲမှာစစ်မှန်တဲ့အောင်မြင်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းတွေကအဲ့ဒီဖျားရှိလာမှပဲရမှာအဲ့ဒီဖျားတဲ့အသက်တာတွေကိုရောက်လာမှပဲတင်အဲ့ဒီစစ်မှန်တဲ့တကယ်အစစ်မှန်တွေကိုတင်ခံစားရမှာအာမင်ပညာတွေအများကြီးတတ်ပြီးမှနော်ပညာတွေအများကြီးတတ်ပြီးမှအိတ်မပြောတဲ့သူတွေအများကြီးရှိတယ်ပတ်စံတွေအများကြီးရှာနိုင်ပြီးမှစိတ်မပြောတဲ့သူတွေအများကြီးရှိတယ်ယနေ့တဲ့အဲ့ဒီဖျားကိုပထမနေရာမှာထားပါအဲ့ဒီချိန်တဲ့အသက်တာထဲမှာနော်ပညာတတ်တည်ဖြစ်စေမတတ်တည်ဖြစ်စေအာမင်ငွေကြေးချမ်းသာသည်ဖြစ်စေမချမ်းသာသည်ဖြစ်စေအဲ့ဒီဖျားတဲ့အထဲမှာရှိလာရင်တဲ့အထဲမှာစစ်မှန်တဲ့အရာတွေနော်စစ်မှန်တဲ့အရာတွေပေါက်ဖွားနေတာအာမင်အာမင်ဟာလေလုယာအဲ့တော့တဲ့အထဲမှာအဲ့ဒီစစ်မှန်တဲ့အရာပေါက်ဖွားဖို့ရန်အတွက်အဲ့ဒီအသက်ရှင်တဲ့ဖျားတဲ့အထဲမှာရှိဖို့လိုတယ်ဒါကြောင့်ငွေကြေးပေါ်မှာကျမတို့ဘယ်လိုသဘောထားရမလဲငွေကြေးကငါဘဝမဟုတ်ဘူးငွေမရှိရင်လည်းအဲ့ဒီဖျားရှိရင်ငါအသက်ရှင်နိုင်တယ်ငွေမရှိရင်လည်းအဲ့ဒီဖျားရှိရင်ငါဝမ်းမြောက်တယ်ငွေမရှိရင်လည်းငါအဲ့ဒီဖျားရှိရင်ပြည့်စုံတယ်ငွေမရှိရင်လည်းအဲ့ဒီဖျားရှိရင်ငါအရာခတ်သိမ်းကိုတတ်နိုင်တယ်ငွေမရှိရင်လည်းအဲ့ဒီဖျားရှိရင်ငါအသက်တာထဲမှာငါဘဝမှာမဖြစ်နိုင်တာဘာတစ်ခုမှမရှိဘူးဟာလေလုယာအဲ့တော့ငွေကြေးကိုပထမထားတဲ့နှလုံးသားကိုတင့်အထက်ကနေဖယ်လိုက်ပါငွေပညာအလုတ်ပဲစဉ်းစားနေတဲ့တင့်ရဲ့အသွေးခေါ်တွေကိုပြင်လိုက်ပါအာမင်အဲ့ဒီဖျားကိုပထမနေရာမှာထားပါဟာလေလုယာမဿဲ6:33မှာလည်းပြောထားတယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာရမယ်လို့ပြောတယ်နောက်မှထိုအရာတွေကလိုက်လာမယ်လို့ပြောတယ်ယနေ့ဖျားကိုဦးစားပေးတဲ့အသက်တာကယနေ့ဖျားကိုပထမနေရာထားတဲ့အသက်တာကဘယ်တော့မှနောင်တမရစေရဘူးဖြစ်တယ်ဟာလေလုယာဖျားကိုပထမနေရာမှာထားရင်တင်တာဖျားနဲ့အတူတူရှောက်လန်းနေဆိုရင်တဲ့ အနောက်ကနေတင်မျောလင့်နေတဲ့အဲ့ဒီငွေကြေးစီးစိမ်ဥစ္စာတွေကတဲ့နောက်ကိုလိုက်လာမှာဖြစ်တယ်။ဒီနေ့တင်ကငွေနောက်ကိုလိုက်တယ်ဆိုရင်အဲ့ဒီငွေရဲ့ကြေးကြော်တင်ဘဝဟာကြားရောက်သွားတာဖြစ်တယ်။ငွေရဲ့အုပ်ထိန်မှုကိုမခံပါနဲ့။အဲ့ဒီငွေကိုတင်အုပ်ထိန်ဖို့လိုတယ်။အာမင်ဟာလေလုယာအဲ့တော့ဖခင်ကိုပထမနေရာမှာထားဖို့လိုတယ်ငွေကြေးကိုဦးစားပေးရှာနေတာတဲ့ဖခင်ကိုဦးစားပေးပြီးရှာပါအဲ့ဒီဖခင်ကတင့်အတက်တာထဲမှာကြီးမားတဲ့ကောင်းကြီးမင်္ဂလာတွေနဲ့ပြန်လဲပြီးမှဆက်ပေးမဲ့ဖခင်ဖြစ်တယ်အာမင်ဟာလေလုယာအဲ့တော့နောက်တစ်ချက်ကိုကျွန်တော်တို့ပြန်ပြီးမှလေ့လာရအောင်လုကာခန်းကြီး7အငယ်16ကနေ21ကိုခဏလောက်ဖတ်ရအောင်တဖန်ဥပမာစကားကိုမိန့်တော်မူသည်ကတထေးတူ၌မြေကောင်း၍အတီးနှံများလာ၏ထိုတထေးကငါသည်အဘယ်တို့ပြုရမည်နည်းအတီးနှံများကိုတူထားเสียအရက်မရှိပြုမိအကြံမူကားငါတိုက်များကိုဖြတ်၍ကျဲတော်တိုက်တို့ကိုတီးပြီးမှငါ၏အတီးနှံဥစ္စာရှိသမျှတို့ကိုတူထားမိငါဝိညာဉ်အားလည်းအချင်းဝိညာဉ်တင်သည်နှစ်ပေါင်းများစွာသုံးဆောင်ရန်ဥစ္စာများကိုတူထားလျက်ရှိပြီးငြိမ်ဝတ်စွာနေလော့စားတောက်ခြင်းပျော်မွေ့ခြင်းကိုပြုလော့ငါပြောမိဟုတထေးအကြံရှိ၏
ထိုတို့အကြံရှိစဉ်တွင်ဖျားသခင်ကအချင်းလူမိုက်ယနေ့ညပင်တင်ဤဝိညာဉ်ကိုရုပ်သိမ်းရအချိန်ရောက်လိမ့်မည်တို့ဖြစ်၍တင်ဤပြင်ဆင်တိုးထားသောဥစ္စာကိုအဘယ်သူပိုင်မည်နည်းဟုတထေအားမိန်တော်မူ၏ထို့အတူကိုအဖို့ဗန္ဒာများကိုစီးဖူး၍ဘုရားသခင်ရှေ့တော်၌ဆင်းရဲတော်သူမိဒီကထိုတထေနှင့်သူဒီဟုမိန်တော်မူ၏ဟာလေလုယာအဲ့တော့ယေရှုကဒီမှာဘာဥပမာပေးလဲဆိုရင်တထေးတယောက်ကတဲ့နော်ဥစ္စာပစ္စည်းကျွယ်ဝလွန်းလို့ဘယ်မှာထားလို့ထားရမှန်းတော့မသိတော့เนาะအဲ့တော့သူ့ရဲ့တိုက်တွေကိုဖြတ်ပြီးမှတဲ့เนาะကြီးမားတဲ့အဆောင်တွေဆောက်ပြီးမှအဲ့ဒီမှာတိုးထားပြီးမှတဲ့เนาะဘာလုပ်ရမယ်မှမသိတော့တဲ့เนาะဝမ်းမြောက်စွာနဲ့ပျော်ရွှင်စွာနဲ့เนาะစားတောက်မယ်ပျော်ပါမယ်เนาะဝတ်ကြမယ်လဲကြမယ်အမျိုးမျိုးပေါ့เนาะပါတီတွေပေးကြမယ်စသဖြင့်လုပ်မယ်လို့သူစဉ်းစားတယ်တဲ့အဲ့တော့ဒီဥပမာကိုကြည့်ချင်ပြန်ကျမတို့ကဘာသိနိုင်လဲဆိုငွေရှိရင်ကိုလှုပ်ချင်တာလှုပ်လို့မရဘူးဆိုတဲ့အရာကိုကျမတို့သိထားလို့ဖို့လိုတယ်ငါကောင်းကြီးရရင်တော့နော်ငါအိမ်ဝယ်မယ်ကားဝယ်မယ်ကျမတို့ပထမအဆုံးစိတ်ကူကနော်ငါတလို့ချမ်းသာလာရင်တော့ငါဘလို့လုပ်ငန်းလုပ်မယ်နော်ဘလို့လေးလုပ်မယ်ဆိုတဲ့နော်စိတ်ကူးလေးတွေကျမတို့အမြဲတမ်းရှိကြတယ်အဲ့တော့တလို့ပြောလို့အဲ့ဒီအသွေးခေါ်ကမမှန်ဘူးလားဆိုရင်မှန်ပါတယ်ဒါဆိုရင်ကျမတို့ဆက်မှလေ့လာရအောင်နော်အဲ့တော့ကျမတို့ကလောကရဲ့ဧည့်သည်တွေဖြစ်တယ်လောကကြီးမှာအသက်ရှင်တဲ့အခါမှာเนาะကျမတို့ပိုင်ဆိုင်တဲ့အရာအားလုံးကเนาะအဲ့ဒီဖျားရှိကနေငါးသုံးရတဲ့အရာတွေဖြစ်တယ်ဆာလ24တက်မှာဆိုရင်တော့ငါတို့ကเนาะကျမတို့ကเนาะလောကထဲကိုဘာတစ်ခုမှမပါပဲဝင်လာခဲ့တယ်ဆိုတော့နှုတ်ကပတ်တော်လည်းရှိပါတယ်ဟာလေလုယာအဲ့တော့ကျမတို့တွေငွေရှိရင်เนาะကိုလှုပ်ချင်တာလှုပ်မယ်ကိုစားချင်တာစားမယ်ကိုဝယ်ချင်တာဝယ်မယ်ကိုသုံးချင်တာသုံးမယ်ဆိုပြီးမှစဉ်းစားတဲ့အတွေးခေါ်ကမန်တလိုလိုနဲ့မားပါတယ်ဟာလေလုယာအဲ့တော့လောကထဲကိုကျမတို့လာတဲ့အခါမှာဘာတစ်ခုမှမပါဘဲနဲ့ကျမတို့ဝင်လာတယ်ဘာတစ်ခုမှမပါဘဲနဲ့ကျမတို့ပြန်ထွက်သွားရမယ်အဲ့တော့လောကမှာလာနေတဲ့အချိန်ခဏလေးမှာအဲ့ဒီဖယားကကျမတို့ကိုပေးထားတဲ့စီးစိမ်ဥစ္စာတွေရှိတယ်မိသားစုတွေရှိတယ်ငွေကြေးတွေရှိတယ်အဲ့ဒီအရာတွေကိုကျမတို့ကဘာလုပ်ဖို့လို့လဲဆိုရင်တစ္ဆာရှိရှိနဲ့အဲ့ဒီဖယားရဲ့အလိုတော်တိုင်းသုံးဆွဲဖို့လိုပါတယ်အာမင်ဟာလေလုယာအဲ့တော့ကိုလိုချင်တာပဲကိုဝယ်မယ်ကိုသုံးချင်တာသုံးမယ်ကိုစားချင်တာစားမယ်ကိုစိတ်ကြိုက်ပဲကျမတို့လှုပ်ဆောင်နေမယ်ဆိုရင်ယနေ့တဲ့ဟာဖျားရှိမှာသစ္စာမရှိတဲ့သူတယောက်ဖြစ်တဲ့သတ်မှတ်ခံရမယ်ယနေ့ဖျားတင်းကိုကောင်းချီးပေးလာတဲ့အခါမှာဖျားတင်းကိုပိုင်ဆိုင်မှုတွေပေးလာတဲ့အခါမှာဟာလေလုယာယနေ့ဖျားကတင်းကိုသိန်းထောင်ချီသိန်းတောင်းချီကောင်းချီးပေးလာတဲ့အခါမှာတင်စဉ်းစားရမယ့်အရာတင်အဲ့ဒီငွေကြေးပေါ်မှာသဘောထားရမယ့်အရာကဖျားသခင်ကိုရောဘလို့သုံးစေခြင်းလဲအာမင်မှန်ပါတယ်တင်အိမ်လိုနေတာဖျားသိပါတယ်တင်ကားလိုနေတာဖျားသိပါတယ်တင်အကျွေးကြေရမှာအကျွေးဆက်ရမယ့်အရာကိုဖျားသိပါတယ်အဲ့တော့တင်မေးရမယ့်အရာကကောင်းကြီးတွေခံစားလာရတဲ့ခါမှာဖျားသခင်ဒီငွေကြေးကိုဘလို့သုံးရမလဲဖျားသခင်ဒီငွေကြေးကိုဘလို့စီမံရမလဲတင်ဖျားကိုမေးဖို့လိုတယ်ဖျားပေးထားတဲ့ကောင်းကြီးဖြစ်တယ်ဘာဖြစ်လို့ကျမတို့ဖျားကိုမေးဖို့လိုလဲယနေ့ဖျားကအခွင့်ရှိလို့ယနေ့တင့်လက်ထဲကိုအပ်ပေးတဲ့ငွေကြေးကိုတင်တစ္ဆာရှိစွာနဲ့ဖျားအလိုတော်အတိုင်းသုံးဖို့လိုပါတယ်အာမင်အဲ့တော့အဲ့ဒီငွေကြေးကိုဖျားကနော်သာသနာပြုအတွက်ဖြစ်ကောင်းဖြစ်မယ်မိဘမဲ့မုတ်ဆိုးမတွေအတွက်ဖြစ်ကောင်းဖြစ်မယ်အာမင်အသင်းတော်အတွက်ဖြစ်ကောင်းဖြစ်လိမ့်မယ်အာမင်တခါတလေကြားရင်နော်ငါတော့နော်ဥပမာမောင်ဖြူကိုငါ300ပေးကြည့်မယ်အဲ့ဒီ300မှာ तू ဘလို့သုံးမလဲငါကြည့်ကြည့်အောင်မယ်300ရလာတယ်ဆိုပါတော့तू နော်ကားတစ်စီးဝယ်မယ် तू လိုချင်တဲ့အဝတ်စားတွေဝယ်မယ်တငယ်ချင်းတွေကိုမုတ်ဆိုင်မှာရှောက်ကျွေးမယ်အဲ့လိုမဟုတ်ပဲနဲ့ဖျားသခင်ကိုတော့ဘလို့သုံးစီချင်တာလဲ
Eri Payago may be a kama, no? Ah, Sebo the Boba Matessa Shime. Sebo the Bo baby a kamama, Paya or Angezono Dure, Miba me Moso Mari, Tadana Pure, a Muro Sound, Sat Pietia, Ba winter day, Paya a Loronini, then don't sweat that day so ye. In it, Tango Payaga, Chimar Yari Matebisia down with you. Hallelujah. That's how tomorrow we jiboma. Payak on Jibila Kama. Go 6 ใจโตเมงาใจดาเวเมงาใจดาโตเมสุรามิวมาเข้าเบเน่ทีนี้พยาธิเกมบลูโตยามาเลยเห็นไหมพยาธิเกมจริงวิจิก็บลูซีมายามาเลยแต่หามีตัดเดตูโซเยทีนี้พยาธิเต้นละเทมาชีมาเรียรีอับปีลาเมเห็นไหมฮาเลลูยาเออแต่สาชีโบพยาปีได้งวิจิปอมาตสาชีรอตูริဖြစ်ဖို့လိုတယ်တစ္ဆာရှိရှိနဲ့ဘုရားခင်ဘလို့သုံးရမလဲဆိုတဲ့အရာကိုမေးပြီးမှသုံးတတ်တော်သူတွေဖြစ်ဖို့လိုအပ်ပါတယ်အာမင်အဲ့တော့ဆက်ဆက်ချင်းကျမတို့ပြောတော့တဲ့အတိုင်းပဲငွေကြေးပေါ်မှာဘလို့စိတ်တဘောထားရမလဲအဲ့ဒီငွေကြေးကနော်ဘုရားကငါ့ကိုပေးတယ်ဘုရားပေးလို့ရတယ်ဆိုတဲ့နှလုံးသားထားဖို့လိုပါတယ်နောက်တစ်ခုကအော်ငွေကြေးတွေရှိရင်ငါချမ်းစိတ်ချမ်းသာမှာပဲငါဘဝပြည့်စုံမှာပဲလို့သင်မခံစားပါနဲ့ဘာပဲရှိရှိဖျားမရှိဘူးဆိုသင်ဘဝကလကားပဲသင်ပညာတွေဘလောက်တက်တက်စီးစိမ်ဥစ္စာတွေဘလောက်ပဲရှိရှိဖျားမရှိရင်သင်ဟာဘာတန်ဖိုးမှမရှိပါဘူးဟာလေလုယာအဲ့ဒီဖျားကြောင့်ကျမတို့ကတန်ဖိုးရှိတော်သူတွေဖြစ်လာတယ်ဒါကြောင့်မို့လို့နော်အဲ့ဒီဖျားကိုနံပါတ်1နေရာမှာထားဖို့လိုတယ်ငွေကြီးရှိရင်ငါအရန်ပြေဆုံးမှာပဲအရန်ကျဉ်းစရာကောင်းမှာပဲအရန်ပျော်စရာကောင်းမှာပဲသင်မခံစားပါနဲ့ဖျားရှိမှငါဘဝပြေဆုံးမယ်ဖျားလုံးမှငါဘဝကကောင်းချီးခံစားရမယ်သင်ဖျားကိုနံပါတ်1နေရာမှာထားဖို့လိုတယ်နောက်တစ်ခုကငွေကြေးကောင်းချီးမင်္ဂလာတွေရလာတဲ့အခါမှာဖျားသခင်ဘလို့သုံးဆွဲရမလဲဘလို့စီမံခန့်ခွဲရမလဲဆိုတဲ့အရာကိုသင်မေးတတ်ဖို့လိုတယ်ငွေကြေးကောင်းချီးမင်္ဂလာခံစားလာရတဲ့အခါမှာကိုယ်စိတ်ကြိုက်သုံးမယ်ဟာအိမ်လိုအဲ့လိုအိမ်ဝယ်မယ်ကားလိုအဲ့လိုကားဝယ်မယ်မဟုတ်ဘူးဟာလေလုယာဖခင်ကဒီရပဲပေးမှာမဟုတ်ဘူးတင်းကိုဒီအိမ်တစ်လုံးစာကားတစ်လုံးစာတော့ပဲဖခင်ကပေးချင်တဲ့ဖခင်မဟုတ်ဘူးဖခင်ကိုတတ်သိရှိရှိနဲ့တင်ရလာတဲ့အရာပေါ်မှာတင်းအတွက်အရင်မစင်စားပဲနဲ့ဖခင်တကယ်ဘလို့ပေးရမလဲဘလို့သုံးရမလဲဆိုတဲ့အရာကိုမေးတတ်မယ်ဆိုရင်ဖခင်ကတင့်လက်ထဲမှာချီးမားတဲ့ကောင်းချီးမင်္ဂလာတွေကိုအပ်ပေးမှာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်အရေးကြီးပါတယ်နော်ငွေကြေးကောင်းချီးမင်္ဂလာခံစားလာရတဲ့အခါမှာဘုရားသခင်ဘလို့သုံးရမလဲဘုရားသခင်တာသနာအတွက်ဘလို့ပေးကားရမလဲအမှုတော်ဆောင်တွေအတွက်ဘလို့ပါဝင်ရမလဲမိဘမဲ့မုတ်ဆိုးမတွေအငယ်ဆုံးသောသူတွေအတွက်ဘလို့ပန့်ပိုးကူညီရမလဲစသဖြင့်ဘုရားအလိုတော်နှင့်အညီတစ္ဆာရှိစွာနဲ့အဲ့ဒီငွေကြေးကိုသုံးဆွဲတတ်တဲ့စီမံတတ်တဲ့နှလုံးသားရှိဖို့လိုတယ်ဟာလေလုယာအဲ့တော့ငွေကြေးပေါ်မှာဘလို့နှလုံးသားထားရမလဲဘလို့စိတ်နေစိတ်ထားထားရမလဲဆိုတဲ့နှုတ်ကပတ်တော်အပြင်အရောက်ချင်းစီတိုင်းကောင်းချီးခံစားရပါစေ